အဲဒီနေ့ကတော့နည်းနည်းမင်္ဂလာရှိတဲ့ရက်ကလေးပေါ့နော်ဘာလို့လဲဆိုတော့မနက်ကပဲအမေကရှောင်းမီရဲ့စပိန်နဲ့ဆက်နေကျွန်တော်တမလိုက်ပြီအဲ့တော့အခုလက်ရှိကျွန်တော်လက်ထက်မှာလဲရှောင်းမီရဲ့ Redmi Phone လေးတလုံးက impression လို့ပြဖို့ရောက်လာတယ်တခြားတော့မဟုတ် Redmi Note 9 4G အဲ့တော့ဒီ Redmi Note 9 4G လေးကို Samsung Mobile မှာလည်းများများ review နဲ့ကူညီပေးထားတာပါ Redmi Note 9 4G နဲ့ပတ်သက်ပြီးတော့သိကျင်တာပဲဖြစ်ဖြစ်ဈေးသိကျင်တာပဲဖြစ်ဖြစ်ဝယ်ကျင်တာပဲဖြစ်ဖြစ်ဒီ Samsung Mobile မှာလည်းများများတွားရောက်မြင်မြန်ဝယ်ယူလို့ရပါတယ်ဆိုတာလေးကိုကျွန်တော်အရင်ဆုံးအသိပေးခြင်းပါတယ်Realme 7i, 64 megapixel power master, Realme smartphone. Dare to leap. Xiaomi อ่ะများတယ်ဗျာများတယ်ဆိုတာကခဏစဉ်းစားကြည့်ဗျာသူဒီ Note series တွေမှာနာမည်ရတဲ့အရင်ရှုပ်ချက်ကကျွန်တော်တို့ဒီလိုအစင်မပြတ်4949စမ်းနေတဲ့သူတွေတောင်မှပဲသူတို့ series ကိုမှတ်မိဖို့ကမတရားခက်လာ Okay ခါမအဲ့တော့အရင်မကြည့်ဘူးအခုကျွန်တော်ပြောမိမဲ့ဖုန်းက Redmi Note 9 4G ဆိုတော့ဒါ Redmi Note 9 series မှာအနေဆုံးကောင်းအနေဆုံးကောင်းဆိုပေမဲ့ထင်းတော့မသေးနဲ့သူ့မှာသဘောကျောက်ကောင်းတဲ့ချက်တွေအများကြီးပါတယ်အဲ့တော့ဒီဇိုင်းဘက်မှာကျွန်တော်မကြိုက်တဲ့ impression တခုရမကြိုက်တဲ့အချက်လေးတစ်ချက်ပဲအရင်ပြောပြချင်ရှိရဲ့တခြားတော့မဟုတ်ဒီ water drop notch ဖြစ်နေတာပေါ့နော်အဲ Xiaomi တန်းပို့လို့ကျွန်တော်မကြိုက်တာလို့အောင်ပြောလို့ရရဘာလို့လဲဆိုတော့ Xiaomi ဆိုဒီမှာလေကျွန်တော်တို့အများတန်းလို့ specification ကိုဘာလို့လဲမင်းတို့ဘာဖြစ်ဘာထည့်စေချင်လဲကျွန်တော်များအကုန်ပါအဲ့ဒီထဲမှာတခြားဖုန်းမှာပါတာမင်းတို့ဖုန်းမှာမပါဘူးမရှိရလေအောင်အများလုံးပေးထားတဲ့ဟာဆိုတော့အဲ water notch ပါလေးကအဲ့စားပန်ချိုးလေးနဲ့ဆိုရင်ကျွန်တော်ကတော့နည်းနည်းလေးပို့ပြီးတော့စင်ပြေမယ်ထင်တာပဲဒါတော့ခင်ဗျားတို့ပုံမူဒီမှာပေါ့နော်ခင်ဗျားတို့လည်းဒါပန်ချိုးတဲ့ဆိုင်အဲ water notch ချက်ဆိုင်တော့ပန်ချိုးကိုပို့ကြလိမ့်မယ်လို့ထင်တယ်အဲနောက်ဘက် design နောက်ဘက် design မှာကျွန်တော်ကြည့်လိုက်တာနဲ့ဒါ Redmi C12 နဲ့တော်တော်လေးဆင်တယ်ဆိုတဲ့ဟာကိုခန်းစားလို့ရတယ်ဒါပေမဲ့တခုရှိရပါတော့သူ့မှာဒီမှာ Redmi ဆိုတဲ့ logo စသားကြီးပေါ့နော်အဲ logo လို့လည်းပြောလို့ရတယ်သူကဒါ logo လည်းတုံးတာဆိုတော့အဲအကြီးကိုအကြီးထည့်ပြလိုက်တဲ့ခါကျတော့ Redmi phone man တော့အသိတာသွားတယ် maybe Xiaomi ကဒါ Redmi ကို fight ချင်လို့များထုတ်လိုက်တဲ့ဖုန်းလုံးလားတော့မသိဘူးဒီဇိုင်းကတော့တော်တော်လေးဒီနောက်ကျောဘက်မှာဆင်းနေဆင်းနေဆိုတာကနောက်ပါဒီကိုင်ရဲ့ texture တွေရောနောက်ပြီးတော့ဒီ pattern design တွေရောပေါ့နော်အဲ့ဒါရဲ့အစအကုန်လုံးတူနေရโอเคအဲ့တော့ camera ဘက်ကလည်းအရင်ထွက်မနေသလိုကိုင်ရကလည်း grid လုပ်လို့အရင်ကောင်းတယ်နောက်တစ်ချက်ကဒီကောင်ရဲ့ allegiance 198g ထူးထူးခြားခြားနော်အဲ 5000mAh 3000ရဲ့ဖုန်းညောင်းမှာအနည်းဆုံး Xiaomi က 200g ကျော်နေတဲ့အချိန်မှာဒီလို 6000mAh 3000ရဲ့ဖုန်းကို 198g ဆိုတော့ Xiaomi က weight ကိုရှော့မရှော့လို့ရတာမဟုတ်ဘူးရှော့လို့ရတယ်ဒါပေမဲ့မရှော့သေးတာလားတော့မပြောတော့ဘူးเนาะဒီဇိုင်းမှာတော့အမှန်တိုင်းပြောတော့ဒီလောက်ပဲတခုတော့ရှိရဲ့ဒီအပေါ်ဘက်မှာ speaker grid ပုံစံအပေါ်ကလေးနှစ်ပုတ်ပါတယ်ဒီ infrared sensor ပေးမှာပေါ့เนาะအဲ့ဒါကျွန်တော်ပထမဒီကောင်က studio speaker 3000ရဲ့ဖုန်းဆိုတော့ off speaker ကဒီရထွက်မယ်လို့ထင်နေတာအမှန်ကတော့ studio speaker ပဲဒါပေမဲ့ earpiece ကထွက်တာအဲ့တော့ဒီအပေါ်လေးနှစ်ပုတ်က I don't know for what ဘာကြောင့်မှတော့မသိဘူးဘေးနားမှာ infrared port ပေါက်ပါတယ်โอเคเจนเนอร์ไปมาแล้วဒီကောင်ရဲ့ design ဘာမှမင်းများစစပြောစရာမရှိဘူးအဲ့တော့ display ဘိုင်းအဲ display ဘိုင်းမှာဒီကောင်ကကျွန်တော်ကြည့်ရတဲ့လောက်ဒီကောင်ရဲ့ panel quality က Redmi 9 နဲ့ကဘာမှမကွာဘူး 1080p ဒါအောင်မှာ IPS LCD panel ကိုသုံးပေးထားတာအဲ brightness ရေ contrast ရေတူစေတဲ့ဝန်းကျင်မှာသူ့အားနဲ့သူအဆင်ပြေပြီးသားဘာမှထူးထူးတူတူအများကြီးဒီကောင်ရဲ့ display ကဝီးဖြစ်နေတယ်မကောင်းဘူးအားနေနေပြောလို့ရတဲ့အချက်တခုမှမရှိဘူးဆိုတော့သိကြတယ် maybe ပေါ့နော်ဒါကတော့ high refresh rate မပါတဲ့တစ်ချက်တော့ခင်ဗျားတို့ပြောချင်ကောင်ပြောချင်နိုင်မယ်ဒါပေမဲ့အခုချိန်မှာလည်း high refresh rate ဆိုတာ3000အထက်ဖုန်းတွေပဲရှိအောင်မထင်နဲ့တဲ့တော့ကျွန်တော်မသိဘူးတေချာအကယ်၍တုံးသိအောင်ဖုန်းတွေမှာ high refresh rate ပါတဲ့ဖုန်းတွေရှိရင်လည်းကွန်မန့်မှာဖြည့်ပေးသွားလို့ရတယ်ကျွန်တော်ကတော့အလိုမရတော့အဲ့တော့ကျွန်တော် performance ပေါ့နော်ဒီကောင်မှာတုံးပေးရတာအခုနောက်ပိုင်းကျွန်တော်ထင်တဲ့အတိုင်းပဲအဲဒီ mirror phone တွေအကုန်လုံးမှာတုံးလာနိုင်တဲ့ဒါမှမဟုတ်ဥထည်ကြီးလုံးဝ upper budget ပေါ့နော် upper budget လို့ပြောလို့ရရင်2000ကျွဲအောက်သို့မဟုတ်3000အောက်ဖုန်းတွေအကုန်လုံးမှာတုံးလာနိုင်တဲ့ Snapdragon 662ကိုပဲတုံးပေးထားတာအဲ့တော့ဒီကောင်ရဲ့ performance ရဲ့ပတ်သက်ပြီးတော့လည်းထွေးထွေးထူးထူးပြောချင်တာအကြောင်းပြချက်တစုံတရာလည်းမရှိဘူးဒါမဲ့ Sensor 2ရဲ့ performance ကိုအရင်ရော short တော့မထားကြနဲ့ပေါ့နော်အခုချိန်မှာစထွက်တာဖြစ်တဲ့အတွက် optimization တွေများနေတဲ့အခါမှာတော့ခင်ဗျားတို့ game store ကအရင်အဆင်ပြေနေမှာမဟုတ်ဘူးတခါခါ social media တုံးတဲ့အခါမှာလက်နေရမျိုးတွေရှိကောင်းရှိလိမ့်မယ်ဒါကတော့ဒီဖုန်းမှမဟုတ်ဘူး Sensor 2တုံးထားတဲ့ဖုန်းအကုန်လုံးကိုကျွန်တော် mention ပြရပါတော့နောက်ပိုင်း optimization နည်းနည်းလေးပြင်ချိန်လာတဲ့အချိန်ကျရင်တော့လေဒီ Sensor 2ရဲ့ performance ကအမှန်ထွက်လာမှာအဲ့တော့အဲ့ဒီချိန်ကျမှပဲကျွန်တော်ကဒီကောင်ရဲ့performance ကဘယ်လောက် level ဘယ်လောက်အတိုင်းတားလေးရှိရဲဆိုတော့ကျွန်တော်ပြောလို့ရမှာပေါ့နော် okay အဲ့တော့ performance ပိုင်းကတော့ဒီလောက်ပဲနောက်ပြီးတော့ဒီကောင်မှသုံးပေးထားတာ MIUI တွင်းနဲ့လာမယ် Android 10ပဲ Android 11တော့မရသေးဘူး maybe ဒီနှစ်2021လောက်တော့ရလိမ့်မယ်လို့ထင်တယ်နည်းနည်းနောက်ကြောက်အောင်ကြားလိမ့်မယ်ဘာလို့လဲဆိုတော့ Apple budget phone တွေက Xiaomi ကနည်းနည်းလေးနောက်ကျတက်တာကိုလည်းကျွန်တော်တစ်ချက်သတိထားမိရပေါ့နော်အဲ့တော့ camera ဘက်မှာဒီကောင်က sensor 3လုံးပါလာမယ် main sensor က 40 megapixel နောက်ထပ် 8 megapixel ultra wide နောက်ထပ် 2 megapixel sensor 3လုံးပါလာမယ်
ဘာပြောပြောပေါ့နော်2000 Jordan ဖုန်းလေးတစ်လုံးမှာ 40 megapixel ရလာပြီနောက်ပြီး ultra wide ကလည်း 8 megapixel ပါလာတယ် Xiaomi ဆိုဒီမှာဘယ်တော့မှ specification နဲ့ပတ်သက်ပြီးတော့အားနည်းလေးမရှိဘူးရွတ်တမျှအကုန်ဘာလို့ပြောလို့ရတဲ့အထက်မှာဒီဖုန်းကလည်းပါနေတုံးပဲအဲ့တော့ camera features အနေနဲ့လည်းကျွန်တော်ကြည့်ရတဲ့လောက်ကဒီမှာဒီ short video တို့ဒီ night mode တွေပါတာတို့ portrait အစသဖြင့်ပေါ့နော် pro နဲ့အောင်ရိုက်လို့ရတယ်ဆိုတော့ဘာပြောပြော camera features ကလည်းတော်တော်လေးစုံနေအဲ့တော့ကျွန်တော်ရိုက်ထားတဲ့ပုံလေးထည့်ပေးလိုက်တယ်ခင်ဗျားတို့လည်းကျွန်တော်ဘယ်လိုမြင်လဲဆိုတော့တူတူ just လုပ်ကြမယ်ကျွန်တော်ပြောသေးရရှိတာစပီကာပေါ့နော်ဒီကောင်စပီကာခုနကကျွန်တော်ဒီဇိုင်းဘက်မှာပြောခဲ့တဲ့အတိုင်းပဲအပေါ်ဘက်မှာ gray အပေါက်နှစ်ပေါက်ဖောက်ထားရဲဆိုတော့ဩဒီကောင်ကစပီကာကိုကျွန်တော်ဒီနှစ်အစောဘက်မှာထွက်ခဲ့တဲ့ midan ultra ကိုပေါ့လို့မျိုးစပီကာ gray ကြောင့်တက်တက်ထက်ဖောက်ပြီးတော့အဲ့လိုလုံးချနေပြီလားဆိုပြီးတော့ထင်သွားတာပေါ့နော်အမှန်တကယ်တော့ ear piece မှာပဲတုံးပစ်လိုက်တာဒါပေမဲ့တခုပြောသေးရရှိတာကဒီကောင် stereo speaker အများကြီးတော့မမျောလင့်ထားနဲ့တင်ပထမဆုံးပြောနိုင်တာတခုကဒီအပေါ်ဘက်က speaker ear piece speaker ဖြစ်နေတဲ့အတွက်အရန်တိုးတာကိုသိတာတယ်။ Okay ကျွန်တော်ခင်ဗျားတို့မယုံပါဆိုလို့ဒီညမှာတစ်ချက်တစ်ခါတည်းစမ်းပြလိုက်မယ်ပေါ့နော်။ဒီအပေါ်ဘက် speaker နဲ့ outback speaker အတန်ခွာခြားချက်ကဒီမှာတိတိတသားကြီးများတယ်လို့ပြောလို့ရတယ်။ Okay အဲ့လိုဆိုရင်ကျွန်တော်ခံမှန်းလို့ရလောက်ပြီလို့ထင်တယ်။ဒါ speaker အပေါ် outback speaker ပြလိုက်တဲ့အချိန်မှာထွက်နေတဲ့အကန်။ဒါ outback speaker ခွင့်လိုက်တဲ့အချိန်မှာထွက်နေတာ။ဆိုဒီက speaker ကတော့ stereo speaker တော့ဖြစ်သွားမယ်။ဘာပဲပြောမပါတဲ့ဆိုင်တော့ပါတာအများကြီးမိုက်တယ်။ဒါပေမဲ့အရင်ကြောင့်မပြောလင်းထားနဲ့။ battery bank မှာတော့ဒီ 6000 mAh ဖြစ်သွားတဲ့အတွက်အားခံတာကိုသိချသွားပြီ။ခံမှာပါပဲအနည်းဆုံးတော့ on screen နဲ့15000 16000လောက်တော့ခင်ဗျားတို့ရမှာပဲ။ဒါပေမဲ့တခုရှိရပါတော့အသွင်ရ 18W ဖြစ်နေတဲ့အတွက်ဒီနှစ်တွင်းတော့တွန်းတာတိတ်မရှိသေးဘူးဆိုရင်လည်း2021လောက်ဆိုရင်တော့ဒါနည်းနည်း weak ဖြစ်သွားတဲ့အထက်မှာပါသွားလိမ့်မယ်။အဲ့တော့ကျန်တဲ့ပိုင်းမှာဒီကောင်ကမြန်မာစောက်တော့တယ်မရှိဘူး။ fingerprint ကလည်းဒီ sign mode fingerprint တုံးထားတယ်။ဘာပဲပြောနောက်ကျောဘက်ကကျွန်တော်မကြိုက်တာမကြိုက်တာပဲ။နောက်ကျောဘက်မှာအမြင်လှသွားတာလှသွားတာပဲပေါ့။ရှင်းသွားတယ်။နောက်ထပ်ဒီ IP rating တော့မဟုတ်ဘူး။သူ့မှာ water repellent coating ပါတယ်။တုံတုံရေစင်ပါညာတော့ခံနိုင်မယ်ပေါ့ဗျာ။အကျဉ်းခံနိုင်မယ်ပေါ့။နောက်တစ်ခုသဘောကျတာဒီကောင်မှာက specification ပဲယူရမှာပဲ။ဘာလို့လဲဆိုတော့ကျွန်တော် first version ဆိုတော့ Wi-Fi ကို 5 GHz support လုပ်ထားတယ်။ 2.5 GHz ဆိုင်တော့အများကြီးတော့မိုက်လာပြီပေါ့နော်။Okay အဲ့တော့ Redmi Note 9ကတော့ဒီလောက်ပဲကျန်တဲ့နည်းနည်းစစပြောစရာမရှိသလိုထူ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 ကောင်းစီဆိုသည်ပြောစရာမရှိတဲ့ဖုန်းဒါပေမဲ့ spec ရကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ stereo speaker စသဖြင့်ပေါ့နော် 1080p resolution ဖြစ်နေတာ 6000mAh battery ပါလာတာ 48MP စသဖြင့်ဒါပဲပြော performance ကလွှဲရင်တော့ကျန်တဲ့တော်တော်များများ budget ဖုန်းတွေကအားကြိုက်ခံတာလိုချင်တယ် Xiaomi တွေကလည်းဖြစ်ရမယ်ဆိုတဲ့အတွက်ကျွန်တော်တို့တော့ညွှန်စရာဖုန်းတစ်လုံးပိုလာပြီလို့ပဲပြောရင်အဆုံးထိကြည့်ပြတော့ကျေးဇူးအများကြီးတင်ပါတယ်ဗျ